ရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Good Story YouTube Channel ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရစေ။ပရိသတ်တွေအားလုံးတို့အခုတင်ဆက်ပေးတော့မယ့်ဇာတ်လမ်းလေးကတော့စာရင်းစရာရဲဝင်းထွန်းရှိတာထားတဲ့ဦးကြီးမောင်နဲ့တကောင်ရန်အန်တရဲဆိုတဲ့ဇာတ်လမ်းလေးရဲ့အစဆုံးကိုတင်ဆက်ပေးတော့မှာဖြစ်ပါရစေ။ဇာတ်လမ်းကြောင်းရလေးကိုမတင်ဆက်ခင်မှာကျမတို့ Channel လေးကို Like and Subscribe လေးနှိပ်ပေးခင်ဖို့တောင်းဆိုချင်ပါရစေ။အသေးသေးတိုင်းသိရှိဖို့အတွက်ကတော့ဒီနာနူတီဘဲလေးကိုလည်းနှိပ်ပေးခဲ့ပါအောင်နော်ဒီဇလလေးကိုတင်ဆက်ပေးတော့မယ့်သူကတော့ကျမဖွေးကြီးပဲဖြစ်ပါလိမ့်ရှင်ဇလလေးကိုအခုပဲစတင်လိုက်ပါလိမ့်ရှင်ဆောင်းကလည်းတပြေးပြေးဝင်လာပြီးပြကျုပ်တို့ပဲဆိုင်ရမယ့်နေ့ကိုလည်းရောက်လာခဲ့ပြီပေါ့တာလာတာလာကျုံရဲ့နားထင်ဦးကြီးမောင်အတန်ငိုကြတော့မှကျုံအေးရာနေနိုးလာခဲ့ကျုံနိုင်ရိုကြည့်လိုက်တော့မနက်၈နာရီတောင်ရှိပြီပဲမင်းနဲ့ကွာသူများအိမ်လာတာစောစောစီစီလေးတော့ထမပေါ့ကျုံနိုးလာတာနဲ့ဦးကြီးမောင်ကစူတယ်ဗျညကလည်းစောစောတော့အိတ်တာပဲဗျစောစောမနိုးတာတော့ကျုံလည်းမတက်နိုင်ဘူးဦးကြီးမောင်ရဲ့မင်းပြောလိုက်ရင်စင်ကြေတွေစင်လက်တွေစင်နေရွက်တွေနဲ့နိုးပြီဆိုတော့မျက်နှာသက်ပြီးမနှက်စာစားဖို့လာခဲ့ငါ့အောင်ငွေပို့ရစောင့်နေတယ်ဟုတ်ကဲ့ပါဗျဒါဆိုလည်းမျက်နှာမြင်မြန်သက်ပြီးလာခဲ့ပါမယ်ကျုံကလည်းမျက်နှာသက်ပြီးတော့ဦးလေးငွေပို့ရုံးနဲ့တူမနှက်စာစားကြတာပေါ့ဒါနဲ့ဒီနေ့တော့ဆိုင်းလောင်တို့ကစားဖို့မတော်ကြအောင်လားအခါတိုင်းဒီအချိန်ဆိုရင်မနက်စာစားပြီလို့ရွာရိုးကိုပေါ့စုံနေပြီမှလားကျောင်းကလည်းဆိုင်းလောင်နဲ့ဆိုင်းလောဖန်ကိုထမင်းစားစပွဲမှာတွေ့တော့အထူးအဆန်းမင်းမိတာပေါ့အထူးအဆန်းဆိုရင်ဆိုင်းလောင်နဲ့ဆိုင်းလောဖန်ကိုလည်းအိမ်မှာတွေ့တာရှားတယ်လေမနက်မိုးလေမျက်လုံးနှလုံးပွင့်ကလေးကဘယ်လိုဆိုးရမလဲဆိုတာတွေးနေကြတဲ့သူများကိုတွေးရခြင်းကြောင့်ဖြစ်တာပေါ့တာလာရသွားပြီးတော့အစလုံးမနေပါနဲ့မင်းကောင်တွေကငိုကြီးရဲ့လက်တို့ဖြစ်နေတာအခုနေ့လေထဲထိုးသွားမလို့ဒီကောင်တွေကိုပါခေါ်ထားတာလေကွာငနေတွေကမလိုက်ချင်လို့ကြီးကြနေကြတာဩလက်ဆက်သက်တော့ဒီလိုမသိပါဘူးဗျာဆိုင်းလောက်ဖန်တို့ဘာစိတ်ကူးတွေပေါက်ပြီးအိမ်မှာရှိနေလဲလို့ကျုပ်ကတွေးနေတာကျုပ်ပြောလိုက်တော့ဆိုင်းလောင်တို့ကမအီမတာမျက်နှာကြီးနဲ့ကျုပ်ကိုကြည့်ပြီးမဆဆမ်းမနဲ့အကိုတာလိုက်ရကျောင်းတို့အခုနှစ်ချင်းထားတဲ့ပွဲပြက်သွားလို့စိတ်ညစ်နေရဗျ။အောင်မဲမင်းတို့ကဘာပွဲတွေများလုပ်ဖို့ချင်းထားကြတာရော။ကျုံမေးလိုက်တော့ဆိုင်းလောင်ကတက်ပြင်းတစ်ချက်ချပြီးကျောင်းတို့နဲ့ကျောင်းတို့တို့ဂဲပိုးပြဖို့ချင်းထားကြတာဗျ။၂၀ကျင်းအောင်ကစားကြမှာကျောင်းတို့ညီကောကလက်တဲတော့အသာကြီးနိုင်နေ။အခုတော့ဗျ။ဝင်း၂၀လဲမရတော့ဘူးပေါ့ကိုတာလာရ။ဖဲ့အောင်နီမင်းတို့ဒီနေ့လဲထဲမှာအလုတ်သေးချလို့ရင်ငွေတရာပေးမယ်။၂ရောက်ဆိုတော့၂ရပေါ့။ဦးလေးငွေဘူးဝင်းပြောလိုက်တော့ဆိုင်းလောင်နဲ့ဆိုင်းလောဖန်ရဲ့ညှိုးငဲ့နေတဲ့မျက်လုံးများကလည်းအယောင်လက်လာတယ်။တကယ်ပေးပါနော်။မလိမ်ရဘူးနော်။တကယ်ပါကွာ။ငါလူကြီးပါ။မလိမ်ပါဘူး။ဒါဆိုလဲသွားကြမယ်လေ။ဟာခေါနာကတော့မသွားချင်လို့ကြီးကြနေပြီးတော့အခုကျတော့ချက်ချင်းမှလာ။မတူဘူးလေအကိုတာလာရင်။အခုကငွေ200တောင်ရမှလေဗျာ။ဘယ်လက်လို့ခံတော့ဖြစ်မရော။အမလေးကွာစီးပွားရေးတွေတောင်းညံ့နေလိုက်တာ။ကျုံပြောလိုက်တော့ဦးကြီးမောင်နဲ့ဦးလေးငွေဘူကပြုံပြုံကြီးကြည့်နေကြတယ်ဗျမတောင်းညံ့လို့မရဘူးလေငွေဆိုတာရှိထားမှဗျကျုံကလည်းဆိုင်းလောင်တို့ညီအကိုစကဲကြီးစကဲကျဲပြောနေတော့ပြုံးနေမိတာပေါ့ကဲကဲမြန်မြန်စားကြစားပြီးရင်လေလက်ထဲကိုသွားရမှာပဲတွေကျဲဘူကထဲအရင်ထိုးရအောင်မင်းကျုံတို့ကမနှက်စာအမြန်စားပြီးတော့ဦးလေးငွေဘူရဲ့လက်ထဲကိုလိုက်ခေတာပေါ့ဗျဒီဘက်မှာတော့ကျုံတို့ဒေသားကလဲတွေလို့လေတဲတွေပါရီမရှိဘူးဗျအရေးကောင်းကောင်းရှာပြီးတော့အဲ့မှာပဲနားကြတယ်ဆိုင်းလောင်နဲ့ဆိုင်းလောဖန်ကအရှိရနေတက်တက်ကြွကြွထွက်သွားတယ်ကျုံရဲ့ဦးလေးငွေဘူးရဲ့ဦးကြီးမောင်ရဲ့ကနောက်ကနေလိုက်ခဲ့ရတာပေါ့ဒါနဲ့နေပါဦးဦးလေးငွေဘူးရဲ့ဦးလေးငွေဘူးပြောတော့မော်နဲ့စိုက်မှာဆိုကျုံကလည်းတွင်းပြီးတဲ့အရာကိုမေးလိုက်တော့ဦးလေးငွေဘူးကခေါင်းညိတ်တယ်အေးလေကွာမော်နဲ့ပဲလုံပါလေဒါဆိုရင်ဘာလို့ဆိုင်းလောင်နဲ့ဆိုင်းလောဖန်တို့ခေါ်ပြီးတော့ဘာလို့ခိုင်းမလို့ရောလဲအလုပ်တွေသင်ပေးရမယ်လေကွာကံကြမားဆိုတာငြင်းရတာမဟုတ်ဘူးတာလာရဲ့ငါကလေဘယ်အချိန်သင်မှန်းမှန်းသိနိုင်တာမဟုတ်ဘူးငါစောစောသေးခင်ဆိုင်းလောင်တို့ကိုလေမော်ကိုသေးချသင်ပေးဖြစ်မှာမဟုတ်ဘူးဒီတော့မမြင်နိုင်တဲ့ကံကြမားကိုအန်တုနိုင်ဖို့တည်တည်နာတွေကိုလေသင်ပေးနေရတာဩဒါဆိုရင်မော်ညာရောက်မှပဲတုံးမှာပေါ့မင်းကဘလို့သိတော့တာလာရဲ့ရွာမောင်ဦးကြီးမောင်မော်နဲ့စပားဆိုင်တော့ကကျုံကျုံခဲ့လို့လေဗျာအဲ့ဒါကြောင့်တိနေတာ哦အေးပေါ့ကွာ
Tane hokaune sheo dobi gua, nijayao. Saila nua, jodone etora winibi. Temejabao, ule webuye lego shaula kere. Jogale, the cuckoo lunibi sobi drinibi. Dabi me, senza mea pini ebia. Tala, bari bowi meja pini ale. Mejiara, the cuckoo drinid lobe. Mondong donne drinid jogule, ule webua made ebia. Jogale, ule webu and a droga dobio. The cuckoo lune lo tinilu, ba lunida lesura, drinida ule webuye. Ule webuo, the cuckoo lune de lo meteula. Jobiolado, ule webua pione bia. Lo soe, noane tema mapara begua, lo the lo kazaya mabo. Ha? Hoda bia, era down the cuckoo luba de lo drinida. Tane, noyo teo mapavene, the lo te tomaro. Eddie a draga a simpi bari, noate shene te de lo. Mone panty lame. Era zoe. Silone, silo pano. They be yamabawa. Oh, tazole. Name a mickey, salad olivia. Silo pano and gaydido. They may be pianima solo. Eh, dima canasao. Uli webua. Joko nike wobiobi. Dorego windwarebia. Ujima. Uli webua. Doreo badwalo dale. A lea bo dora miala. Payala talaya. Nane teo dobio pantya. Dam yabia. Dima panty like bio, Dore ube doyarello. Agua, talaro, nale vitena, KAC drink up your pianiare. Dima loe, silo penu, mi doma boogua, silo penu go mimi se jello, mati se jello, Doreo, cana win dora boogua. Dima mati rabe, uji mawale. Eba, mati bu mati buloni, pero miama di male, me a duali, nga me piola chill. Jodo zaga pionero. Uli webua piao lare. Let him ali, no apuji nagambia. Bako moma, tedoji o tenai de. Uli webu ejene, tedo tenai de nagale. Moto taluro timi. Baji, enuane tea badu ali. Silo peale. Uli webu anau shoutane mire. Oh, dumyasiani, kana nara bagua. Gege, teo no ma tenai be. Nga de jang mambiame. Menua nga lebi, mauyame jala. Pibamla, Baji, Doja Jodo Nigo, Nwakana, Kane Yamapi, Akata. Amelegua, Bama Mapisi Ababu, Nashini, Nga ye de Jang Mampiame, Ti. Uli Mwibua Piobio, Tesa Torebia, Nwazi Riali, the Chalina Majo Mubia, Tralare Misai Riali, Nena Ziri Mahobu. Uli Mwibu de Jang Tobido, Silao Lebia. Gay, Silao ye, Tele de Chet Tola Samaugua. Bai, Jo Jodeno. Pai noaria, a tizi rebia, can like mapi, Nashibale sugua, teo da te chalo, Sino gale, mawe miene, te toji ebia, noazi rigaro, mole mobo mijabao, Esagaro, uli webune jonia, beani te mi arabo, de tambiro, Sino pen lebo, Sino pengaro, Sino lamasu, ne de asurole, te no te mi arabo, de manello, du le gole, te toni zarabovia, Jole barabo. Nele temesa de yadoma pionai jari. Nuare ziarale. Bama mapidlue. Jodo luri garo. Homatoyo temeva bebia. Nele temesa jarone. Chehi ngajo. Nio di satali esuro. Jo ejai bobia. Sila noga molo lo temare. Temesa biane e dorabe. Jogali. Chehi ne pekao sabio. Simo doa enide. Uli webu. Uli webu. Jogali. Megane apio me jayo shidi. Chiangwaga, mingle a tanta dango jayare. Joga leni agani. Baitin lo shotare. Basoko pin whippy. Chiangwao truckerabo. Chiangwa yado. Mingle diago driare bia. A yaga medo meshi. Shimpo in yo whippy. Doyai belly de wingoli. Bensin tare. Mingle de upiadili. Eddie mingleo. Joga deni yayama. Mimure lo tene mire. Dabi melly. Maho babu sobi. Yote naguda piomi rabo. Uli webu shi rebia. Nele nikimo enida. Dian yama kora mezara pime. Enela lingma. Oh, neba zero ogoye. Apea uli webu. Bese ashilo. Mwele lape kailoba. Oh, tasule. Ako be la mele. Tane bedu be doare lo pioya malebia. Shemo lape doaralo. Yola in shababi. Edi roma zogale. Edi mingalega. Shemo sura the dia doarele. Dia nyama, a yet a caronga, some cane nyama mala. Tazo,
အကိုကညီမကိုကဲခဲ့တယ်အကိုမဟုတ်လားအဲ့ဒါကြောင့်တူပါတယ်ဆိုပြီးတော့ကြည်နေတာအစကတော့မင်းမလို့ပဲလူမှားသွားရင်ရှက်စရာကြီးမို့လို့လေဒါနဲ့အကိုနာမည်ဘသူရမုံမေ့သွားလို့တာလပါဗျာတာလမေးလဲမေးတက်လိုက်တာလို့မာရောနောက်မမေ့စရာပါဘူးဒါနဲ့အကိုတာလဘလို့လို့ဦးလေးငွေဘူးအိမ်ကိုရောက်နေရတာလဲဩအကိုတို့ကဦးလေးငွေဘူးစီအလဲလာတဲ့သူတွေပါရောက်တာတော့မနှဲကြပြီဩညီမတို့ရွာကိုရောက်ရင်လေအချိန်မရွေးဝင်ထွက်နိုင်ပါရဲ့နော်အမလေးဗျာဘလို့ပါနဲ့တော်ကြာမေ့နေလို့ဘယ်ရကောင်လဲဆိုပြီးဝိုင်းရိုက်တာခံနေရပါအောင်မေအကိုကလေပြောတော့မေအဲ့လောက်လေရမုံကမေးတက်တဲ့သူမဟုတ်ပါဘူးတူမကြီးရမုံရောက်နေတာလားတာလာရဲ့ကျောက်တို့စကားပြောနေတော့ဦးလေးငွေဘူးကအိမ်ထဲကထွက်လာတယ်ဟုတ်တယ်ဦးလေးရဲ့အဖေကဦးလေးကိုပေးစရာရှိတဲ့ငွေလေးလာပေးထိုင်လို့လာပေးတာပါဩတူမကြီးရဲ့အပင်မခံလို့ဦးလေးတို့တူမကြီးရွာကိုရောက်မှယူလဲရတာ哦တကူတကလာပေးနေရသေးတယ်အဲ့လိုတော့မဟုတ်ပါဘူးဦးလေးရဲ့ဒီကအမစိန်ပွင့်တို့စီလာလဲရင်းနဲ့လမ်းကြောင်လို့အဖေကထည့်ပေးလိုက်တာပါဩဒါနဲ့တူမကြီးအထဲဝင်ရုံလေတာလာလေအဲ့တဲ့ကိုအထဲတောင်မခေါ်ထားနေပါစီတော့ဦးလေးတမီလေးအမစိန်ပွင့်တို့စီကိုသွားပြီးရင်ပြန်တော့မှာနောက်ကျရင်အဖေစိတ်ဘူးနေမှာစိုးလို့ဩအေးအေးဒါဆိုရင်လည်းပြန်ရင်တော့ဂယုဆိုင်ပြန်အောင်နော်နောက်တခါမင်းကလေးတယောက်ထင်ပုံရဒီရမသွားနဲ့တူမကြီးရဲ့ဟုတ်ကဲ့ဦးလေးဒါဆိုရင်ရမုံသွားလိုက်ဦးမယ်နော်အေးအေးအေးရမုံကလေဦးလေးငွေဘူးကိုနှုတ်ဆက်ပြီးတော့ပြန်သွားတယ်ဗျတာလာမင်းနဲ့ရမုံကသိတာလားကွာစကားတွေပြောနေကြလို့လေဦးလေးငွေဘူးကကျုပ်ကိုမေးတယ်ဗျဟုတ်တယ်ဗျအရင်တလောကကျုပ်အဖွားစိုးစီကိုသွားတော့လမ်းမှာမိုးကြိုးတို့နှောက်ရက်နေတာတွေ့လို့ကူညီလိုက်ရင်တိကြတာဟေးတော်သေးတာပေါ့ကွာမိုးကြိုးတို့ကတော်တော်စိုးစိုးကောင်းနေကွာအခုရပိုင်းတော့မိုးကြိုးတရေလည်းမကြမိသလိုညင်းတော့မမြင်မိဘူးပဲဦးလေးငွေဘူးပြောလိုက်တော့ကျုပ်ကလိပ်ပြမလုံဖြစ်သွားတာပေါ့မိုးကြိုးကကျုပ်ကြောင့်တေးခဲ့တာလေကျုပ်လည်းမသိပါဘူးဦးလေးငွေဘူးရဲ့တခြားနေရာတနေရာပြောင်းသွားတာဖြစ်မှာပေါ့ကျုပ်ပြောလိုက်တော့ဦးလေးငွေဘူးကခေါင်းညိတ်ရင်အေးလေဟုတ်ရင်လည်းဟုတ်မှာပေါ့ဒါမှမဟုတ်တယောက်ယောက်တက်သွားတာလည်းဖြစ်မှာပေါ့ဦးလေးငွေဘူးကဘာလို့အဲ့လိုထင်ရတာတော့ထင်ဆိုရင်မိုးကြိုးလောက်ရန်သူပေါ်တာမိုးကြိုးပဲရှိတာလေဒီတော့မကျေနပ်တဲ့တယောက်ယောက်ကတက်သွားတာဖြစ်မှာပေါ့ကွာတကယ်လို့အဲ့လိုဖြစ်ခဲ့ရင်တော့ငါ့ဝမ်းသာတယ်ကွာဟင်ဦးလေးငွေဘူးကမိုးကြိုးကိုသိစေချင်တာလားအေးလေကွာမင်းကဒီနေသားမဟုတ်တော့ဘယ်သိပါမလဲမိုးကြိုးကြောင့်ဘဝပြက်ခဲ့ရတဲ့မိန်းကလေးတွေမှာတပုံကြီးပဲအဲ့ဒါကြောင့်လေဒီကောင်းကိုရုံမုံမုံကြတဲ့သူတွေကြီးပဲဒါနဲ့မြာမိန်းကလေးရဲ့မိဘညီကိုတွေကဒီကောင်းကိုဘာမှမလုပ်ကြအောင်လားလုံးချင်ကြပေမဲ့ဒီကောင်းဖေကမျိုးဝင်တွေနဲ့ရှင်းနေတော့အာနာပါဝနည်းနည်းရှိရပေါ့ကွာမိုးကြိုးလှုပ်ကြံတော့လေသူ့နောက်လိုက်ခွေးတွေကြောင့်မလွယ်ဘူးတဲ့ကွာအဲ့ဒါကြောင့်ဒီကောင်တက်ဆိုရှင်းနေတာပေါ့ကွာကျုပ်ကလည်းဒီတော့မှလက်ပြမလုံးနေတဲ့စိတ်ကပြောက်ပြီးဂုံယူလိုတဲ့စိတ်ကလည်းဝင်လာတာပေါ့တနာရှာကဘလူးတကောင်ကိုလေကျုပ်ချင်မုန်းခဲ့ရဲဆိုတဲ့အတွေ့လေးကဝင်လာတာပေါ့ဗျာနောက်နေ့ကိုရောက်လာခဲ့ပြီဗျကျုပ်တို့လည်းထုံးစံအတိုင်းလဲတဲ့ထွက်လာကြတာပေါ့ဒီတခါတော့နွားဟောထင်ရောပါတာပေါ့ဗျာဦးလေးငွေဘူးကတော့ဆိုင်းလောင်တို့မရိပ်မိအောင်နွားဖြူကြီးတွေကိုအစာတွေရေတွေတိုက်ပြနေသေးတယ်ဗျလေသေးကိုလည်းရောက်လာခဲ့ပြီဗျဒီတခါတော့ဦးလေးငွေဘူးကစပြီးတော့ထဲမထိုးဆိုင်းလော့ဖန်ကိုစပြီးတော့ထဲထိုးခိုင်းနေဆိုင်းလော့ဖန်ကဒီတနေ့တော့မငီးမညူလှုပ်တယ်ဒီလိုလုံးဝလည်းငွေတရာရမှာမဟုတ်လားလှုပ်ထားစမ်းမှာဆိုင်းလော့ဖန်ရဲ့နှွားမမုံမင်းရမောနေပြီဘာကြီးရဲ့နှွားကျောက်ထက်အားကြည့်တယ်ဗျကျောက်ကခလေးပဲရှိသေးတာငွေတရာမဲလို့သာလှုပ်နေရတာမောလိုက်တာနော်ဒါသင်ငန်းစာတွေကွာလုံထားစမ်းပါကွာမင်းတို့ဒီလက်တကွက်ပြီးမုံဖိုးတယောက်200ပေးပါပါဦးလေးငွေဘူးပြောလိုက်တော့ဆိုင်းလော့ဖန်တို့ညီကိုကတော့အပျော်ကြီးပြောကြတာပေါ့တကယ်တော့ဗကြီး200တကယ်ပေးရမှာနော်မနေ့ကလည်းငါမပေးတာကြနေရတကယ်ပေးမှာပါကွာကဲဖေးသားကြီးမြန်မြန်လေးကြမ်းကြမ်းလေးကွာငွေ200ရမှာဆိုတော့ဆိုင်းလော့ဖန်ကတော့အာသွန်ခွန်ဆိုင်ပဲဗျာဟဲ့အောင်ဆိုင်းလော့ဖန်ဖြည်းဖြည်းလုပ်ပါကွာထဲကြီးလည်းကျိုးသွားပါအောင်မေကျုပ်လှမ်းစားလိုက်တော့ဆိုင်းလော့ဖန်ကရှိပြီးတော့ကျိုးပလိစေဗျာအဓိကငွေ200ဗျာဟဲ့ဟဲ့ကျုပ်တို့ကဆိုင်းလော့ဖန်ကိုကြည့်နေတော့ဦးကြည့်မောင်ကကျုံအနာကက်လာပြီးတာလာရက်ခါနဲ့တက်ခါကိုဆိုင်းလော့ဖန်အနာမှာစောင့်ခမ်းလိုက်စမ်းကွာတော်ကြမတော်လို့ပြုတ်ကျနေုံမေ
ਉਜੀ ਮਾਂ ਪਿਓ ਲੈ ਟੋ ਚੌਕ ਚੌਂ ਐ ਐ ਫਿੱਤ ਤਵਾਰੇ ਸ਼ੱਖਾ ਨੇ ਤੱਖਾ ਨੇ ਆ ਉਜੀ ਮਾਂ ਯੇ ਬਲੂ ਰੇ ਲੀ ਬਿਆ ਚੌਕ ਬਲੋ ਲੋ ਸੇ ਖਾਈ ਲੋ ਯਾ ਮਾ ਰੋ ਪੀ ਰੋ ਲੇ ਸਾਈ ਲੋ ਫੈ ਅਨਾ ਮਾ ਅਸੌਂ ਠਾ ਲਾ ਯੇ ਨਵਾ ਰੇ ਆ ਬਲੂ ਮੀ ਬੀ ਨੈ ਕੋ ਉ ਮਾ ਬੋ ਮਲੈ ਮਾ ਬੂ ਤਾ ਲਾ ਯਾ ਮੁਈ ਬੂ ਯੇ ਮੋ ਨਵਾ ਰੇ ਆ ਅਯੌ ਜੀ ਰੇ ਬਾ ਕਵਾ ਤਾ ਮੈ ਨਵਾ ਮਾ ਮਹੌ ਦਾ ਢੀ ਨਵਾ ਰੇ ਆ ਤੂ ਕੋ ਠੈਂ ਚੌਂ ਨੇ ਤੂ ਯੇ ਸੇ ਅਲਾਈ ਪਿਆਉ ਲੈ ਨੀ ਆ ਅਖੁ ਸਾਈ ਲੋ ਫੈ ਆ ਟੈ ਜੋ ਨੀ ਰੋ နွားရီယာမြဲမြဲထဲလိုက်မယ်အဲ့ဒါကြောင့်ပြုတ်မဲ့ကြောင်ရခါတို့ထဲပေးခိုင်းတာပြီးတော့မင်းတို့ကဒီနေ့ရခါနဲ့တက်ခါကိုလွှဲပေးထားတာမင်းစိတ်ကြစေခိုင်းနိုင်တယ်ဒါဆိုရင်အခုအကျုံးစီမှာရခါနဲ့တက်ခါရှိနေတာပေါ့နော်အေးလေကွာမင်းစေခိုင်းကြည့်ပါလားဦးကြည့်မောင်ပြောတော့ကျုံးကဟုတ်လို့ဟုတ်ညာစေခိုင်းကြည့်လိုက်တယ်ရခါနဲ့တက်ခါဆိုင်းလို့ဖရင်အနားမှာစောင့်ပြီးကောင်းလေးကိုမထိခိုက်အောင်ကာကွယ်ပေးကျုံးပြောလိုက်တော့ကျုံရဲ့ကိုထဲကအမဲရောင်အရင်နှစ်ခုထွက်သွားပြီးဆိုင်လော့ဖန်ရဲ့ထဲမှာကပ်နေတယ်။ဟာဟုတ်သားပဲဦးကြီးမောင်ရဲ့ဘယ်အချိန်ကျုံစီကိုလွှဲပေးရလဲကျုံတောင်မသိလိုက်ဘူးမင်းမော်ဟာမြင်တော့ဒီလိုဘလူးတွေလောက်တော့အာယုံခန့်စရာမလိုတာပေါ့ကွာဆိုင်လော့ဖန်အလှဲ့ပြီးတော့ဆိုင်လောင်အလှဲပြဆိုင်လောင်ကလည်းဆိုင်လော့ဖန်နီးတူပါပဲတိုက်ကြွနေရလေအချိန်တော်တော်ကြာတော့ဆိုင်လော့ဖန်နဲ့ဆိုင်လောင်တို့ရဲ့ကြိုးစားမှုနဲ့လက်တကွက်ပြီးသွားတယ်ဘာကြီးရေထဲရတော့ပြီးပြီဗျမုံဖိုးပေးဖို့ပဲကြံ့တော့တယ်နေကြပါအောင်ကွာဘဲမှထွက်မပြေးပါဘူးအမောလေးပါလေဖြေကြပါအောင်အမောကပက်ဆက်မြင်းမှာပြေးမလေအမလေးကွာကဲကဲတာလိုက်ရဲရုံပေးမှချိန်ထားတဲ့ငါလွယ်အိတ်ထဲရငွေလေးရယူပေးစမ်းပါကွာကျုပ်ကလည်းဦးလေးငွေပူးရဲ့လွယ်အိတ်ထဲကငွေလေးရကိုထုတ်ပြီးဦးလေးငွေပူးကိုပေးလိုက်တယ်ကဲရော့ရော့မင်းတို့ညီကိုကတော့ကြည့်ရင်တထဲဖြစ်မှာမြင်ရောက်သေးတကွာ။ဘာကြီးပြောသလိုဖြစ်အောင်စ조사မှာပါဗျာ။ဆိုင်းလောင်တို့ကတော့ငွေလေးရကိုကြည့်ပြီးတွားရီဖြီးလို့ပေါ့။ဒီနေ့တော့နေရတော်တော်ပူတာကြောင့်ကျုပ်တို့စောစောပြန်ခဲ့ကြတယ်။ညကလည်းတိတ်ဆိတ်လျက်ရှိတယ်။တိတ်ဆိတ်နေတဲ့ညအောင်မှာတော့ကျုပ်ရဲ့ဦးလေးငွေပူနဲ့ဦးကြည့်မောင်တို့စကားပြောလျက်ရှိနေတယ်။ဆိုင်းလောင်နဲ့ဆိုင်းတော်ဖန်ကတော့ပင်မဲလို့လားမသိ။မောရာနဲ့အိပ်ပျော်သွားတယ်။တာလာရင်အခုညတွားเสียရှိတယ်။ရုတ်တရက်ဦးကြီးမောင်ကပြောလာတယ်ညာဘက်ကြီးဘဲဟိုသွားမလို့လေဦးကြီးမောင်ရဲ့မနှဲမသွားလို့မရအောင်လားမနှဲမသွားရင်မင်းကြီးဆိုင်းလောင်နဲ့ဆိုင်းလော့ဖန်တို့တီးကုန်မှာပေါ့ဆိုင်းလောင်နဲ့ဆိုင်းလော့ဖန်တို့မတီးစေချင်ဘူးဆိုတော့ဘာကိစ္စမို့လို့တော့ကြုံမေးလိုက်တော့ဦးလေးငွေပူကဝင်းဖြေးတယ်လေပဲခင်းကိုအခုညာကစပြီးမော်သွားချေးရမယ်လေကွာဆိုင်းလောင်တို့ကိုဆက်ခိုင်းနိုင်ဖျားသွားလိမ့်မယ်ကွာပဲပေါချင်ရောက်မှနောက်ထပ်သင်မေးရပေါ့ဩမောပညာသုံးပါဦးဒါနဲ့ဘယ်အချိန်သွားကြမှာလဲအခုသွားမှာလားအခုတော့မဟုတ်သေးဘူးညတကောင်နောက်မှသွားမှာလေအခုတော့မင်းအိမ်ရင်အိမ်နေအောင်သွားမယ်ဆိုမှငါနဲ့လူနီနဲ့နှိုးလိုက်မယ်ဖြစ်ပါမလားဗျကျုပ်တို့သွားရင်ဟိုနှကောင်မဲအိမ်မှကြံခဲ့မှာဘာမှမဖြစ်ပါဘူးကွာငါအဆောင်တွေထားခဲ့တယ်ဒါဆိုလဲကျုပ်အိတ်တော့မယ်ဗျသွားတဲ့အခါကျရင်နှိုးတော့ခြံတော့မထားခဲ့နဲ့အောင်အေးပါကွာစိတ်ချနှိုးပါမယ်ကျုပ်ကလည်းညတကောင်ကိုထိုင်မဆောင်နေကြတာနဲ့အိတ်ဆောင်မေးဆိုပြီးအိယာဝင်းခဲ့တာပေါ့တာလာရင်တာလာထထသွားကြရအောင်ကျုပ်ကလည်းဦးကြီးမောင်နှိုးတော့မှအိယာကနိုးလာခဲ့တယ်တကောင်တော့ရောက်သွားပြီလားဦးကြီးမောင်ရဲ့ဘာမှလည်းမအိတ်လိုက်ရအောင်ဘာမအိတ်ရတာလဲတခုခုတခေါခေါနဲ့အိတ်နေတာများထတော့ဟိုမှာငွေပူးဆောင်နေဦးကြီးမောင်ပြောတော့ကျုပ်ကအိတ်ချင်မှုတူနဲ့အိယာကနေထမောင်မဲနေတဲ့ပန်ဝင်းကျင်အောင်မှာမီးအိမ်ကိုစီနဲ့လေကွင်းစီထွက်ခဲ့တာပေါ့ကျုပ်ကလည်းဦးကြီးမောင်နေတော့ငါလိုပါပဲပဲမျိုးစိအိတ်ကြီးကိုထမ်းလာရသည်ရင်ဒါပေမဲ့ဦးလေးငွေပူကတော့ဦးကြီးမောင်လိုမော်တစင်တွေဘာတွေမပဘူးဗျအချင်းတော်တော်ကြာလျှောက်ပြီးတော့လေကွင်းစီရောက်လာခဲ့တယ်ကျုပ်ကလည်းလေကွင်းအဆက်မှာပဲမျိုးအိတ်ကြီးကိုချလိုက်တယ်ကဲကဲတာလိုက်နည်းနည်းနောက်ဆုံးဦးလေးငွေပူပြောလိုက်တော့ကျုပ်ကနောက်ဆုံးလိုက်တာပေါ့ဦးလေးငွေပူကလည်းကျုပ်တယ်လာတဲ့ပဲမျိုးအိတ်ထဲကပဲမျိုးတွေကိုထုတ်လေကွင်းထဲကိုလည်းပတ်ထည့်လိုက်တယ်တော်တော်ကြာပတ်ပြီးတော့ပဲမျိုးတွေကုန်သွားတယ်ဦးလေးငွေပူကလက်နှစ်ဖက်ကိုပုတ်ပြီးတော့ကျုပ်တို့အနာကိုကတ်လာတယ်ပြီးတော့လွဲအိတ်ထဲကမဲမဲအလေးကလေးကိုထုတ်ပြီးလက်ကွက်ထဲပြစ်ချလိုက်တယ်ရှဲကနေမြည်တန်းကြီးတစ်ချက်ပေါ်လာပြီးတော့ခဏကြာတော့ပြန်တိတ်သွားတယ်ငွေပူရေတတိထားကွာဦးကြီးမောင်ကရုတ်တရက်အော်လိုက်ပြီးတော့ဦးလေးငွေပူကိုတွန်းလိုက်တယ်ဦးလေးငွေပူပထမရက်နေတဲ့နေရာကိုတင်းမုတ်ကြီးတို့ကအရှိန်နဲ့ကြလာတယ်ဘလို့ဖြစ်တာလဲဦးလေးငွေပူရဲ့ဘသူဟာကြီးလဲ
ngaro Andrian ne tui bi hua. Uli ngui bu zaka sao na ne. Mie ji a le, da cha dong mi o, jau do lu da ko a gua ma, tam me a mie lao shi ye, a ye ji a, mama mama ji shan ni de. Jau do go te mo ne lan pie de su le ga, balu su ra, jau ka le tron lai bi da we. Bi ro le, jau do si o, da shi no bi la re. Mie da dai ne di ka ngu ka ta lai sang wa. Uji ma nga, la wa ne mie go shan lai do, mie sai ke re ka miao da la bi, balu ji o, da si ta re. Balu ji a le, mie sai ke re go do tra bi o, jau do si o tra bi o bi la re. Le rang bai mo ne, di ka ngu o lai ta la. Jau ka le, uji ma bio ma da di ya bi, bi la re balu ji o chen yue bi, le rang bai mo go tong lai de. A me yao tan lao e ji a, me na ne re kao ngi nga ni, biao jiao la bi o, balu ji o o ta re bia. Di ka ngu, le rang bai mo le, jia jia ten ta nai ma ma ho bu. Jau do tong yao le, balu lo ya ma ma di u. Uji mao ne ule ngui bu a ro, mao ne tan rui o dui pan di bi, balu ji o, a tan nan song da ta ra bia. Jau ka le, balu lo ya ma le su ra dui yin ne, a chan da ku xa doa re. Balu nga su, te yin tra la bi, da kao ta o, nai ni lai san wa. Jau piao lai to, jau ye gu ka an ne nge bu la bi o, a me yao ye ji da ku tra la re. Jau do si le da kwe jau lao xao to, jau ye nga su ji a tui ngu piao mi. Be na go xao la bi pia de, balu ji e mien na go, la ti da chai jui lai de bia. Jau do a le, nga su ne shen tu balu ji, tai kai ni ra go, a te ya pwe ji ni mi e. Se me ne lao ja ro, nga su wa, jau do an na ma cha ni re, te mo ji o kao bi, shen tu balu ji e wan mai go, shai cha lai de. Shen tu balu ji a le, a me ya ngwe re a pie piao mi o, te mo ji o piao kwe doa re. Di ro ma nga su wa le, jau si ma, mo so du chao tai a shou te bi bi o, jau go te u bian wen doa re. Ta la yi, a ku ro e mien mien bian cha so gwa, an di e re miya re. E yao yi no, me o me se a le re si de re gwa. U le ngwe bu a piao bi o, a shi ya ni trot doa re. Jau u ji ma ngu ji nai to, jau go gao nye bia ra jau, e ngu bian ke ya ra bo bia. Bemyo e ji rao miyu ke la ya bao bia. Di ni ro de lao bia bia. Nao ni ma jau do si yo, xiao di e xiao la re. Balu ji a jau ni, balu ji e ban xin a jau, yo bia ro me bia. Bre ta miya a xin, a kuf din sa bi ke de sa la li ga ro. Sa yi se ya, xe wi to xe ta ta re. U ji mao ni, da gao ye en di ye su re. Sa la li e sa song o din sa bi ke ra pia ba re. Nao ta kao ma bre ta miya a no a dra. Balu zalan gang li rui go din se bi toa om le su ra go. Sao miyo a bi na se mo a dra pe ko ye no sa lai ba re. Na se a bi ke cha re bre ta di yao si da ngo. Jai su tu be din si ba re xin. Bre ta tri a lo ne nao ta kao video li ma le. Tian le video song dui jamare xin.